KNY ပြည်နယ်ရဲ့တော်ရင်တနေရာမှာ KNY နဲ့ရှမ်းတောင်ခြေဆိုင်ရဲဘော်၃ကအဓိကဦးဆောင်ပြီးတော်လန်အမှုပညာပြပွဲတစ်ခုကိုဇွန်လ၁၇ရက်နေ့ကကျင်းပခဲ့ပါတယ်။တော်ရင်တနေရာမှာပြုလုပ်ခဲ့တဲ့တော်လန်အမှုပညာပြပွဲအကြောင်းကိုခရီးစီကြောင်းတော်လန်ရေးလှုပ်ရှားမှုအမှုပညာရှင်အဖွဲ့ကရဲဘော်တို့ကအခုလိုပြောပါတယ်။ဒီတော်လန်အမှုပညာကိုလောက်ရတဲ့ရွယ်ချက်ကပေါ့နော်။ကျွန်တော်ဒီလူငယ်တွေကဒီစကားသားအနာတိတ်ကြီးကလေးကဒီတပိတ်မှာပဲဒီတပိတ်ရရင်အစင်းလေးဒီတော်ရဲခုလာကြတာပေါ့နော်အဆက်ဆက်ပေါ့ဒီလူငယ်ပေါင်းဆုံးလာပြီးတော့မှတော်ရဲခုကြတယ်အဲ့ရှိမှသူကလက်နဲ့ခံလဲဆိုရင်ဒီရဲ့သူရဲ့စိတ်နှလုံးတွေကခက်ထန်မာကြောတာကြီးညာနိုင်နေကြအခုချိန်မှပို့ပြီးတော့မှပို့ဆိုတော့ပေါ့ကျွန်တော်ဒီစေကနှစ်ချီများနှစ်ချီလေးများလာတော့သူစိတ်မှပို့ပြီးတော့မှခံစားရရတဲ့ခြေနေအများကြီးရှိတယ်။အဲ့အတွက်ကျွန်တော်ဒီမှာလာပြီးတော့မှအမှုပညာနဲ့လာပြီးတော့မှကုသပေးရပါဗျာ။အမှုပညာနဲ့သူရဲ့စိတ်နှလုံးလာပြီးတော့မှကုသပေးရခေလျှော့ပေးရပေါ့။အများကြီးမဟုတ်ရင်တော့သူစိတ်နှလုံးထဲမှာမြင့်မြတ်သွားစေတဲ့စိတ်လေးတော့ဝင်သွားစေမယ်ပေါ့။အဲ့မှလည်းသူတို့ဒီလက်နက်ကင်တွန်လည်းခေါင်းစဉ်စကားစောက်ကိုအကျန်းဖက်ကိုတော်လည်နေခေါင်းစဉ်ဟိုမလွယ်သွားနိုင်ပါဘူးနော်။အဲ့လိုမျိုးမှပဲကျွန်တော်ဒီစကားစောက်အမြင်နိုင်ပါဘူး။အဲအကြောင်းမို့ကျွန်တော်တို့ကဒီတော်လန်နုပညာလေးကိုလာပြီးတော့ဆက်ထားပါမယ်ဟုတ်တော်လန်နုပညာပြပွဲမှာပကြီတွေကြပြားတွေဂီတနဲ့ဖျော်ဖြေတာတွေပကြီကားလက်ဆောင်မဲဖောက်ပေးတာတွေအုတ်ထုတ်လက်ဆောင်မဲဖောက်ပေးတာတွေပြုလုပ်ခဲ့တယ်လို့သိရပါတယ်ပြပွဲရဲ့တင်ဆက်မှုတွေမှာမြေပြင်မှာအမှန်တကယ်ထိခိုက်ခဲ့တဲ့အရာတွေဖြစ်တဲ့လေကြောင်းကနေတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးခဲ့ရတဲ့အိမ်တွေရဲ့ဓာတ်ပုံတွေအိမ်တွေကအစနအပိုင်းစတွေရဲဘော်တွေရဲ့ထိခိုက်မှုတွေကိုပုံဖော်ထားတာတွေမိုင်းထိထားတဲ့ရဲဘော်တွေရဲ့အဝတ်စားတွေစတဲ့အရာတွေနဲ့ဖန်တီးထားတယ်လို့သိရပါတယ်။တော်ရင်းနုပညာပြပွဲကိုတက်ရောက်ခဲ့တဲ့ရဲဘော်တဦးကလည်းသူ့ရဲ့ရင်တွင်းခန်းစားချက်ကိုအခုလိုပြောပြလာပါတယ်။ဟောဒီပွဲကိုလာရောက်ကြည့်ရှုရတဲ့အတွက်ဒီကိုမမြင်ဘူးတဲ့အရာတွေကိုဘောဟောကြားတဲ့အရာတွေကိုလည်းတွေ့နေရတယ်။နောက်ပြီးတော့ဒီကျွန်တော်တို့ဒီတော်လန်ကြီးအတိုင်းဝိုင်းကြားထဲမှာပေါ့နော်။ဟောဒီလိုမျိုးပွဲမျိုးလေးဖြစ်အောင်လုပ်ပေးတဲ့သူတွေကိုလည်းကျေးဇူးတင်တယ်ပေါ့နော်။တော်လည်ရတဲ့ပါဝင်နေတဲ့ရဲဘော်တွေထဲမှာလည်းအမှုပညာကိုစိတ်ဝင်စားပြီးတစ်ဖက်တစ်လမ်းကနေဆက်လက်လုပ်ကင်ကျင်တဲ့သူတွေနဲ့စိတ်ပါဝင်စားကြတဲ့ကီနီနဲ့ရှမ်းတောင်ကရဲဘော်အယောက်တရာခန့်ကတော်လည်အမှုပညာပြပွဲကိုတက်ရောက်ခဲ့ကြပါတယ်